အားလုံးပဲမင်္ဂလာပါလို့အနိုင်စာတလိုင်းအိမ်လေးမှာနှုတ်ခွန်းဆက်ပါတယ်ဒီညခမင်းစားတာတော့နည်းနည်းပို့ပြီးတော့နောက်ကျသွားတယ်မိရအမှန်တော့9နိုင်ပါလာပါအဲ့တော့မိဆက်လေးနည်းနည်းဖွင့်ပြီးတော့စားပြစ်သွားတယ်ပေါ့နော်မိဆက်တန်နည်းနည်းစုနေလားမသိဘူး noise တွေတည်းဝင်နေတယ်နည်းအဲ့တော့ဒီနေ့စားမယ့်ဟင်းဒီယာလေးကတော့ပုစုံတို့အချိုတက်လေးပါမယ်အဲကြောက်ဟပ်ပိုင်ကျော်လေးပါမယ်ပြီးရင်ဓာတ်လုံသေးရခရင်ညင်သေးရငခုရပေါ့နော်ငခုခေါင်းတွေပိုင်းနဲ့ချက်ထားတဲ့အရေတောက်လေးပါမယ်နော်အဲ့ဒါလေးပါပါဖြစ်ပါတယ်ဥက္ကဆိုင်မင်္ဂလာပါဤချိုလေးမင်္ဂလာပါဒီမိမုံညင်းကိုအစိမ့်မဲ့ယူရနော်အလုံးစားပြီးကြပြီလားမုံမင်းနိုင်ဖို့တော့လွယ်ပါဘူးသိချင်လို့လို့ပါပြန်ခဲ့ပါချီရင်ပြန်ခဲ့ပါချီရင်ပြန်ခဲ့ခွေအဲ့ဘက်တွေမိလာကြလားအဲ့ဘက်တွေမိလာကြလားခုနိုင်တို့ပတ်နေတူလားအဲ့တော့9နိုင်မှလာမှာအဲ့တော့ဒါလေးမုံလာဟုတ်ဒါလေးကမုံညင်းအဲ့လိုလေးပေါ့နော်အဲ့လိုလေးပါအဲ့လိုလေးနဲ့ဆောက်စားပါမယ်ဝဝသိရင်မင်္ဂလာပါမတ်ရွှေတုံးမင်္ဂလာပါသမီးရေဝင်းကိုကိုကျော်ဟုတ်ကဲ့မင်္ဂလာပါရှင်နေဆိုတော့ဟွာလုပ်မယ်ဟာလဲဟောဟွာလုပ်မယ်မရှင်းဘူးဟုတ်ကဲ့ဖုန်းလဲပါဘူးကိုစားလို့လည်းမီးမလာဘူးဟုတ်လားမက်ရွှေတုံးမင်္ဂလာပါဒါတာစားပြီးပြီဘိုင်းနဲ့စားလဲညီမလေးဝင်းကိုကိုကျော်ဒီလေးနဲ့ထလာမယ်ဒီနေ့တင်ပေးထားရယ်เนาะဟိုဒီနေ့ကစားတဲ့ခဏတော့ငကြင်းဖြူကောင်းเนาะပူဆက်မွေးလေးเนาะအရေလေးနဲ့မုတ်ဖက်လေးနဲ့စားဖို့အတွက်ရယ်เนาะအရေလေးရဲ့မုတ်ဖက်လေးရယ်စားမယ်เนาะခေါင်းလေးအားပါစုံမယ်ခေါင်းထဲမှာခဏထဲထားတဲ့အဆက်ကလေးတွေမှာအဲဒီအဆက်ကလေးကရှယ်ထိမိနေတဲ့အဆက်မျိုးလေးပေါ့နော်စားလိုက်လို့ရှိရင်နောက်ငားတွေပါချက်တဲ့အခါမှာဟိုနဲ့တော့အညီကြောက်တဲ့လူနဲ့တော့ငားကြိုက်တော့ငားကိုညှီတယ်လို့တသက်လုံးကိုမတတ်မဲ့ခါတာဥပမာအမဲသားကြိုက်တဲ့လူစိတ်သားကြိုက်တဲ့လူကလည်းအမဲသားစိတ်သားကိုညှီရလို့မတတ်မဲ့တယ်လို့ပေါ့နော်ဟိုနဲ့ဆိုတော့ညှီရလို့တခါမှမထင်ခဲ့အဲ့တော့ငါတို့ညှီရလို့ထင်တဲ့သူများအတွက်ကတော့ဒီငားတွေပါချက်တဲ့အခါမှာလေမျိုးကောင်းလေးပါပါလေးထဲလိုက်ဒါပဲချက်ချက်နော်ဘုဇနောကအိမ်မှာရှေ့ရမနေ့ကတကောင်ညတကောင်မနေ့တကောင်ဝါပြီးပါဒါညရှေ့ရအများကြီးစားလို့မရဟုတ်တယ်လားရှေ့ရလေးပေါ့ချိုချစ်မင်္ဂလာပါအင်ဂျယ်လေးမအီတီတာမန်နီဒီနေ့တော့မြင်တဲ့အတိုင်းပဲဘုဇနောအချိုချက်လေးရယ်အဲဒန်းလုံးသီးနဲ့ခင်းညင်းသီးနဲ့အဲ့တော့အချင်းအရေတော့လေးရယ်နော်ငမေသီးမော်လေးနဲ့ဖြစ်တာငမေသီးမော်ဆိုပို့ရထိမိပါအောင်စန္ဒာရေးစားပါအောင်ဒီကအတုံးကဘာလဲဘမအတုံးอ่ะဩဟိုရေဘူးရေးညီလေးရေဘူးရေးညီအားလေးစူးစားရယ်နော်ညီသွေးမငေသွေးမထက်တဲ့လားစက်တော့ဒီကောင်ကုန်နေနော်ဒီသားလေးရှိလားအဲဒီလောက်တော့စက်တော့ဒီလိုသားလေးပို့လိုက်စက်တော့ဒီတို့လာရှေ့ဆော့ကေ
ကဲစားမယ်ဘယ်စုံတော့ကိုမစားသေးဘူးကျောက်ဟပ်ပွိုင်းလေးနဲ့စားတယ်ကျောက်ဟပ်ပွိုင်းလေးနဲ့မချင်းနဲ့မြေပြီးနဲ့မြေပြီးမှုန့်ဘာသာပေါ့ဘာသာပေါ့ခုနိုင်နေခဏခဏရှင်းပြရစီရမေလေးရေမင်္ဂလာပါခုနိုင်ဦးအစားတစ်လိုင်းပေါ့ခုနိုင်ဘယ်လိုပေါင်းလဲဆိုအိုးအိုးဦးသူအများကြီးနဲ့မတူပါဘူးနော်ခုနိုင်ဒီ page ကိုစထောင်ခဲ့တာလဲအကိုကနဲ့ခုနိုင်16ခုပေါ့ sorry ဟိုပါလဲငါထောင်ခဲ့တာလား20ဆိုတော့အေးပါနော်2019เนาะ2019เนี่ยนะดีเพจကိုခုနိုင်စထောင်ခဲ့တယ်2019ပေါ့เนาะအဲ့တော့သူအများကြီးနေလဲမတူအောင်ဆိုပြီးတော့နိုင်ငါနာမည်ရှိတာခင်ရင်လေစာလုံးပေါင်းမတူအောင်ဆိုရေးလေးပါလေစာလုံးပေါင်းမတူအောင်ဆိုပြီးတော့နိုင် OO နဲ့ဦးရဲ့ဦးပေါ့เนาะ OO နဲ့ဦးရဲ့ဦးနိုင်ပြီးတော့မှအနောက်ကအစားတစ်လိုက်ပေါ့ဒါပေမဲ့ဥပါဖြစ်နေလဲဆိုတော့ဒီ line ပေါ်မှာကဦးနိုင်ဆိုတဲ့နာမည်တွေကအဲ2ဦး3ဦးလောက်တွေ့လာတယ်ပေါ့เนาะနောက်လာပြီးတွေ့လာတယ်။နောက်သူတို့ရဲ့ product တွေလည်းရောင်းတော့ဆိုတော့ပြောချင်တာပါလဲဆိုတော့သူတို့လည်းသူတို့ကသူရောင်းတော့ပါပဲ။ဥနိုင်လည်းဥနိုင်ရဲ့ page နဲ့ဥနိုင်လိုနေတာပါပဲ။ဒါပေမဲ့လူတွေကထင်တာဘလို့ထင်နေလဲဆိုတော့ဥနိုင်ကဒီမှာဥနိုင်ရဲ့ page မှာလာပြီးတော့ဥနိုင်ရဲ့အစားအသောက်လူတွေသိစေဖို့ရ။နော်ဒီအစားအသောက်ကောင်းလို့ရလေးကို review လုပ်ပြတဲ့ခါကျတော့အဲ့ review မှာဟင်းတွေကဟင်းချက်ပြီးသားတွေအများပါပါနေတာပေါ့နော်။အများဆုံးပါတာတော့ဒီဗမာမာလေးကပါနေတာပေါ့။ဘုံတော့ကစပြီးတော့လုတ်ခဲ့တာစားဆိုလို့ရှိရင်ဥနိုင်တို့ဖတ်ခမင်းနေနော်အဲနောက်သဘောထမင်းနေထမင်းနဲ့ပတ်သက်တာတွေ ready to eat ပေါ့နော်ဂျုံတွေကိုတခါတည်းပို့ပေးတဲ့အချိန်နဲ့ပို့ပေးတဲ့ထမင်းမှုတွေတော့ lunch box တွေပေါ့အဲ့လိုမျိုးတွေလည်းဥနိုင်ကြောင်းကြာလုတ်ပေးခဲ့ဦးတယ်ပေါ့နော် review လေးတွေလုတ်ခဲ့ပေးဦးတယ်ပေါ့အဲ့တော့အဲ့လိုမျိုးတွေကတော့ကြောက်အဲလုတ်ခဲ့တော့ဥနိုင်ကိုအခုလေဒီပြင် page တွေနဲ့မှားပြီးတော့ဥနိုင်ဟင်းချက်ပြီးတော့ရောင်းတယ်လို့ထင်ကြတယ်ပေါ့နော်တကယ်ဥနိုင်ဘာဟင်းမှအုပ်ချိန်ကြီးချက်မရောင်းသေးဘူးဆိုတော့လည်းအခါကပြောပြပါပြီနော်ဥနိုင်တခါမှမှားမှားပြီးတော့သူတွေကလည်းလူဆွဲရှိတယ်ဥနဲ့ကိုယ်တိုင်လည်းလူဆွဲရှိတယ်ဒီလူကိုခင်တယ်ဒီလူကိုကိုယ့်ရဲ့ idol အဖြစ်ထားတယ်ဆိုလို့ရှိရင်ဒီလူချက်တာဒီလူရှီယာဝယ်စားတာဒီလူလုတ်ပြတာတွေသဘောကျတာပေါ့နော်အဲ့တော့ဘလို့ဖြစ်နေလဲဆိုတော့ဥနဲ့မနဲ့မောလင်းလာတယ်နင်းနဲ့ဗလာပို့တဲ့ပစ္စည်းကဟိုကမပါဘူးဒီကမပါဘူးသူတို့မှားထားတာဘယ်လိုအဲ့နဲ့အဲ့ညီမကြီးဥနဲ့အစားတစ်လိုင်းကဘာပစ္စည်းမှဥနဲ့ရောင်းနေတာကတော့ဂျပန်နဲ့ထိုင်းပစ္စည်းတွေရောင်းတယ်ဘာပစ္စည်းတွေမှာတော့အဲဘာဟင်းနေရာတွေမှာတော့ချက်ပြီးတော့ရောင်းရင်းဥနိုင်မေးဦးတီမရှိသေးပါဘူးသေချာပြောပြတယ်အဲ့တော့မှသူတွေဩတဲ့အဲ့ဆိုတော့မမာတော့ပါဘူးတဲ့ဘာလို့ဆိုတော့ဥနိုင်ရဲ့လက်ရာကြည့်ပြီးတော့ဥနိုင်ချက်တာပြုတ်တာနဲ့ပုံစံလေးကိုပေါ့နော်ဒါပတ်သက်ရှင်ရှင်နဲ့လောက်ရခိုင်တာအဲနီးလန်းလေးတွေပေးတာတွေသဘောကျလို့မှားစားကြလို့ပါတယ်ဆိုတော့အဲ့တော့ချက်ပြုတ်တဲ့လူတွေကလည်းသူသဘောသူ့ရဲ့ပုံစံသူ့အထာတွေပေါ့နော်အဲပတ်သက်ရှင်လောက်ကြမှာပါပဲဒါပေမဲ့လည်းဥနိုင်ကအခုပြောချင်တာကတော့ဥနိုင်သည်message ချက်ပေးကြပါတယ်။ဥနိုင်အစားတန်းချက်ရသူများအားလုံးဘာဟင်းလျာမှာဥချိန်ကြီးချက်ပြီးတော့ရောင်းတာမရှိပါဘူး။အဲ့လောက်လည်းစိတ်မရှိဘူး။ဥနိုင်ဟင်းချက်ရောင်းဖို့လေ။အဲ့တော့ဥနိုင်စားလုပ်ခဲ့ရတဲ့ eating show လေးပဲလုပ်ချင်တာ။ဒါပေမဲ့ဟင်းလေးကိုနှစ်မျိုးသုံးမျိုးလေးချက်ပြတဲ့ခါမှာအားလုံးရဲ့အဲအားပေးမှုခံရတယ်။အဲ့ဒါကြောင့်ဟင်းချက်ပြတဲ့ line လေးကိုနည်းနည်းလေးရောက်နေတာပါနော်။အဲ့တော့အများကြီးလဲချက်တဲ့လူလည်းမဟုတ်ပါဘူး။အဲ့တော့ဥနိုင်ချက်ပြီးတော့ဥချိန်ကြီးအားပေးတာလဲတိုးစင်းစီကိုကျေစွတင်တယ်။နော်ဥချိန်ကြီးလည်းတတ်တာပတ်တလောက်လေးတွေပေါ့နော်။အိမ်မှာချက်စားနေကြတာလေးတွေကိုတင်ပေးနေခြင်းဖြစ်ပါတယ်။အဲ့တော့ဥနိုင်အစားလိုင်းကတော့ဘာဟင်းနေရာမှာချက်ပြုတ်ပြီးရောင်းခြင်းမရှိပါဘူး။ဥနိုင်နဲ့တူတဲ့နာမည်တွေကတော့သူတို့တို့ဒါသူတို့ page မှာသူတို့ရောင်းတာဖြစ်ပါတယ်။ဥနိုင်ကတော့အင်္ဂလိပ်လို OO ရဲ့ NAIG နိုင်ဥနိုင်အဲ့တော့မှအစားလိုင်းပါပါလေ။နော်အဲ့ဒါလေးကိုထပ်မယ်သတိပေးကြပါတယ်။ဘောဆန်းဝဲစုကဥနိုင်မင်းသားဥနိုင်ပို့ချင်းချင်းမြောက်မယ်လေ။စားပါဦးခင်လေး။ကျိမမပါပြောပြဦးနိုင်ကြစားကြည့်ရင်သူ့အိမ်သွားပါဟုတ်တယ်အမှန်တည်းဦးနိုင်ချက်တာအဲ့လိုမျိုးအချင်းဟင်းနေမှာဘောနော်ကြက်တော်ကြီးတို့တာအရန်ကြိုက်လာဘူးအရန်ကြိုက်စားရရတော့ရှင်းပါ။ဦးမီးမောင်လား။ဦးမီးမောင်လား။
ညီမဂျပန်အချိုးဘုတ်က1 kg 6000 နဲ့300တောင်း2400ကောလေဂျင်ကတော့ဟိုဟာကုန်သွားပြီရွှေရောင်မဲတန်တော့ရယ်နော်ရိုးရိုးတွေကုန်ပြီနော်ပုံမှန်ဟာလေးတွေကုန်ပြီညီမလေးတို့ကောလေဂျင်ပုံမှန်ဟာလေးကပြောင်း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 မရင်းပြောရမှာပါ။ဟုတ်တော့ဟုတ်တော့။ဓာတ်ရှိလည်းဥတီမရောက်သေးပါဘူးเนาะဓာတ်ရှိပါလေဓာတ်ရှိငါမို့ဟွန်ဓာတ်ရှိငါမို့လည်းဥတီမရောက်သေးဘူး။ဒီညီမလေး You must see you လာမယ်เนาะညီမလေးနော်။ကဲမဆန်းဦးသွားပါအောင်ไปจะอู่หับป่ะจ๊ะอืมสั่นเลยดิมาลุยซ่าเลยยามมากว่าเลยเฮ้ยเนี่ยดิအင်းဒီဖိမိကူကြီးပါလေငပိရကျငပိတက်ရှိသေးလားငဲ့မိကြောင်ပညလေးဟိတ်တဲ့အာလူကျော်လဲမိုက်တူသူငပိတက်ကလည်းအရိကအနက်ဆွတ်ဆောင်မှုရန်ရှိတယ်ကျောက်ကျော်လဲစားကျောက်ကျော်လဲအဲ့နှစ်ခုလဲဆိုပွဲပြီးသူ့ရဲ့ဘူးဖောက်ထဲတာတန်ဘူးသူ့ဟိုတဲ့ဥနဲ့ပို့ပေးတာလေဟိတ်တဲ့ဘာဖိမိကူဘာဟိတ်တဲ့လားအဲ့ရညီလေးပို့ပေးတာအရန်မိုက်တယ်သူ့ရဲ့ငပိတက်ကရှေ့အဲ့အနေနဲ့ရဖို့ဆိုတာဒီခါလေးအဲ့နဲ့မရလို့ငပိချက်ချက်ရင်လေငပိပုံပါလဲမူတည်တယ်ငပိရေတူပုံပါလေအဲ့နဲ့မရလို့အုတ်တူနာအဲ့နဲ့လေးရတယ်အစ်ပြီးတော့တိတ်ပြီးတော့လေမဟုတ်ဘူးခေါ်မယ်ဆက်တဲ့အရသာလေးလည်းပေါ်တယ်ငန်းနာလောကမပြင်းအနေတော်ပဲအချိုအရသာစားနော်သူ့ငပိချက်လေးငါငပိချက်လေးရရှေ့အကူအောင်အောင်အရမ်းမိုက်မင်းတို့ရင်ညီလေးမင်္ဂလာပါအီမိုဂျိုကအချိုမုတ်အစားဟင်းခတ်မုတ်ဟုတ်ပါလေဟိုကတက်တလုံးမုတ်ရှိတယ်ပြီကောင်းပြီမမလေးအမနာဦးနာရဲ့ page မှာတက်တလုံးမုတ်ပြင်းကြီးတယ်တော့ခါဖြစ်ရဲ့ဓာတ်ရှိငါမုတ်ရှိတယ်ဩကျက်သားမုတ်တွေရှိတယ်မလားခိုင်းကြသားမို့ဝသားမို့ရှိတယ်ရမ်းမိုက်ထင်းဟင်းကိုရမ်းရတာရှိစီနီနီအေးမြင့်ဟောငါပစုံတော့မစားသေးဘူးအရင်စကားပြားနေပြောကိုကိုရာတကောင်မနေ့ကတကောင်ပြောင်းသွားပြီ Oh my god စီဦးပြည့်ပဲရှင်အဲ့ဒါမငါပစုံကမှထိမိဖို့နောက်ခုထက်လို့နေပါတယ်ပေါ့เนาะเออกระปี้แจกโกอวีตเนี่ยเอาเตว้าจินเนี่ยดูดิเนาะหละมีดาลาไปมีดาไปเนาะอเปียนเตว้าจินเนี่ยดูดิโอเคมาสู้เปียนนี่ไปเนาะตะบู้ก็บลาเลยเนาะกูแล้วไม่ตีอไอ้มาตู้เนี่ยทีมีกุบายเฮ้ยเดซสู้เลยฉิไลเนาะอุ๊ยไหนกินได้โพสต์มาตู้เนี่ยเพจไปเลยเนาะไอ้มาจี้ๆเลยอ่ะบาเลยငပိနာမည်လေးကမချောရေးထီမီဂွိပါဟိတ်တဲ့အစောတော်ဟိတ်တဲ့လေညီမလေးနံပါတ်တော့ကြည့်ရအောင်
ဘယ်ဆိုတော့ကိုအခွင့်အရေးနဲ့ချက်တော့မှအထက်မှာရတာကွက်တီပဲနန်းချောစုအောင်ငပိကျက်ချက်တဲ့လူတွေဆိုရင်တော့အဲ့ဥနိုင်စွာပြောတဲ့အရသာတိကြနိုင်မယ်နော်အဲ့ဒီငပိကျက်မှာလေငပိလေးကနဲ့နေတဲ့အနံ့လေးပေါ့နော်အဲ့အနံ့လေးကိုရမ်းမိုက်เจ้านี่อ่ะมีไอ้เจ้านี่ดูงบี้เนาะคืองบี้กางๆต้มท่าได้นิยุตีเซ็งตัดตัวမျိုးตีริชาณเนี่ยดูหล่อท่าได้เนาะยังไม่คุณเนี่ยเสร็จดีเนี่ยเตียดีเนี่ยเตียดีแมชชิสุเนี่ยแชร์ซ่าชอบเลยဇွန်လေးတော့နန်းချောစုအောင်မင်္ဂလာပါကျေးဇူးတော်မင်္ဂလာပါမြင်းမြတ်မင်းမင်းမင်္ဂလာပါဆံဝတ်ချမတို့လေဓာတ်နုံသည်ဟင်းอยู่ဆိုရင်ကျန်သားဟင်းကိုစွမကြတော့လေမေ့ပါအစားလိုက်ရတူပါလေဆိုအေးဆိုအေးဆိုထမင်းလေးနေပြပါခေါင်းမှာအစီအရပြည့်ပဲだでもな。パンとでてもな、ねもべや。あとどうじゃ。さんねご今れ。まこんどこ。ทีมีกุบายเฮ้นเตยงบี้โจเนาะไอ้งาดิงางบี้เจ็บป่ะเนาะอะล่ะเลยโหนายดิไลฟ์เนี่ยออกก็อยินเต็นหน้าได้โพสต์เต็มมาแล้ววนจิโลยาเลยเนาะวนมาจิบาป่ะบ่เนาะกูงากูก็งั้นมาวนมาก็ได้ป่ะเนี่ยตัวอัตตกุนนี่รอไว้เถอะนะก็เสร็จกินแท้ๆเอ้ยนี่ไปบ่าล่ะเนี่ยดาดุยหอดเลยว่ามีหลามาสู่สร้างเลยอ่ะมีอ่ะหนักกว่าหมดเลยดีอ่ะมีมะล่ะโนญาติมาเลยเนี่ยๆเมมิงลาบาวนๆสู้มิงลาบา
ကျက်တော်နီကျက်တော်နီစားပြီနော်အရေပြားလည်းကောင်းတယ်မိဖို့ကြောင့်တမားတော်ကြီးတွေမှာတို့လည်းပသစ္စာဆိုတဲ့ဟေမံသစ္စာဘာပါအောင်ပန်းတွေးဖြူတော်တော်ထွန်းရင်မင်္ဂလာပါတော့တော့ကြောက်ပါအောင်ပန်းတွေးဖြူသမေသာသာဘာမသာသာမှာညီမလေးတင်းစင်းသမေသာပြီးတာပါပြောသားလားအများကြီးသာသာလို့ဖြစ်မှာပန်းညီမလေးဝိချနော်မျိုးမြက်ကမြမပြီးပြန်ရနေပြီလားဟုတ်တယ်ဟုတ်တယ်ဦးမြမပြီးမှာပဲညီမလေးရဲ့ခေါင်းလေးစီလေးနာနီသောစားကြည့်စားထားပါလားဦးနိုင်နဲ့ငါးငပိရေကအနောက်ကကင်မုန်းနဲ့ပဇွန်ကျော့ငါငါအော်ငါးငပိရေကအရင်ကကင်မော်ပဇွန်နဲ့အနောက်ကညီမလေးဦးနိုင်ကင်မုန်းကိုကြိုက်တယ်ဘာလို့လဲဆိုတော့ပဇွန်ကအချိုများလို့တခါကျဟင်းရလေချိုပြပြဖြစ်သွားလို့ပဇွန်ရတာလေအဲဒါကြောင့်ဦးနိုင်အဲ့နှစ်မျိုးထဲမှာဆိုအများနဲ့နောက်ကကင်မုန်းပဲသုံးတယ်တခါတလေအိမ်မှာအဲ့ဒီအချိုလေးပေါ့နော်အချိုဘက်ကိုကဲတဲ့ရိုးရိုးအချိုဘက်ကိုကဲတဲ့ဟင်းမျိုးတွေချက်ကျင်တော့အဲ့ဆိုတော့ပဇွန်ငံပြရီကိုသုံး
သမင်းစားကမ်းပါလေအဲ့ဒါဒီနေ့သမင်းစားရင်းနဲ့ပြောပြတာလေးကစောစောအတိုင်းပါပဲเนาะ online page ကနေပြီးတော့ဥစွာပြောတဲ့ဂျပန်ပစ္စည်းတွေထိုင်းပစ္စည်းတွေပဲရောင်းချခြင်းဖြစ်ပါတယ်လုံးဝလုံးဝဟင်းချက်ပြီးရောင်းချတာမရှိပါဘူးเนาะဟင်းချက်ပြီးရောင်းချဖို့စိတ်ကူးလည်းမရှိသေးပါဘူးเนาะအဲ့ဒါသူများကလည်းဟင်းနေရာလေးစားကောင်းတဲ့အရာလေးတွေကိုလာပြီးတော့တွန်းတာပေးတဲ့အခါဆိုလို့ရှိရင်တော့ကိုကိုတိုင်းနဲ့လေ့လာပါတယ်ကိုကိုတိုင်းနဲ့အရင်စားကြည့်ပါတယ်နံပါတ်၁ချက်ငယ်ငယ်လေးကထမင်းဟင်းတွေပါလေဝယ်စားတော့မယ်ဆိုလို့ရှိရင်ပေါ့เนาะဒါလေးယူပါပြန်နေရတဲ့ခမင်းဟင်းတွေပါမုတ်တွေပါတွေပေါ့နော်အကိုအကျင့်ပေါ့လေဥပမာမွေးငါအစားပေါ့မွေးငါတို့ပါအတုတ်ကလေးပါတွေသွားစားမှဆိုရင်အဲ့ဒီဆိုင်ဒီတော်များများလည်းအဲ့လိုစိတ်ကြဖြစ်မှာဖြစ်ပါတယ်အဲ့ဒီရောင်းတဲ့လူရဲ့ personality ကိုကြည့်တယ်ပေါ့နော်ရုပ်ချိုးတာမချိုးတာလည်းမဆိုင်ဘူးပေါ့နော်တက်တက်ပြင်းပြင်းနဲ့သူ့တုံးထားတာလေးကတက်တက်ခက်ခက်နဲ့တက်တက်ပြင်းပြင်းလေးရှိတယ်ဆိုရင်ဦးနဲ့စားရဲအဲ့လိုဆိုင်မျိုးဆိုစားတယ်နော်တော့ကြည့်လိုက်တာနဲ့တက်တက်ခက်ခက်လေးရှိတယ်စားချက်ဆိုပေမဲ့အမှလူကြီးတွေဆိုရင်ငယ်ငယ်တော့ပေါ့ကလေးဆိုကြည့်ရလို့ရှိရင်မဖေ့စ်ဘွတ်ကြီးတွေပတ်တိုင်းမိမကြီးတွေဆိုတက်တခါတွေအကွေးသားနဲ့နော်အဲ့လိုမျိုးအဲ့လိုမျိုးစိုက်နေဆိုလို့ရှိရင်စားကြည့်စပွဲဖြစ်တယ်ပေါ့နော်အဲ့တော့အဓိကတော့တန်တန်ရှင်းရှင်းနဲ့လုပ်တဲ့စိုက်နေဆိုရင်ကိုကျဲပါလေကိုကသူများကိုကျွေးတာရောကိုလုတ်ပြတာရောဘရောမဆိုတန်တန်ရှင်းနဲ့လုပ်တဲ့လူဖြစ်တဲ့ကြောင့်မို့အဲ့တန်ရှင်းမှုတော့ပို့ပြီးတော့ကိုကအလေးထားမိပါတယ်နော်ဟင်းချက်တဲ့နေခါမှာရောဒီစပြီးတော့သုံးတယ်ဆိုရင်ပေါ့နော်ဒီခွက်တွေကိုစပြီးတော့သုံးတယ်ဆိုဇက်ကနေဒီမကန်စင်မှာမှောက်ထားတဲ့ဒီအိုးကိုစပြီးတော့ယူပြီးတော့ချက်တယ်ဆိုလို့ရှိရင်လည်းတော်တော်နဲ့အထဲကိုကြည့်ရမယ်ညတွေကပေါက်ထားတဲ့အခါမှာအဲ့ဒါအိမ်မြောင်ကတက်တာလားအိမ်မြောင်သေးပေါက်ထားလားပိုးဝက်ဖြတ်ထားတာလားဟောအဲ့ဒါမျိုးတွေအမျိုးမျိုးရှိတတ်တယ်ကိုမမြင်တဲ့အရာတွေနော်ဆလာမုံမှာအိမ်မြောင်ကြီးတွေပါရှိနေတာလားနော်အဲ့တော့အဲ့ဒါတွေကအသေးစိတ်ကစပြီးဟင်းချက်တဲ့အခါမှာဒီကင်တွေတဲ့အရာတွေအားလုံးပေါ့နော်တန်ရှင်းမှုကိုအရန်အရန်အရေးကြီးပါတယ်ကိုကိုယ်တိုင်ချက်မှတာဟင်းချက်တဲ့ကိစ္စတည်တယ်ဘလောက်ဒီအရေးပါအရာရောက်တယ်လဲဆိုတာကိုသိရှိမှဖြစ်ပါတယ်နော်အဲ့တော့ဟင်းချက်တာဆိုလို့ဥနဲ့ဆိုတာပြောသူတွေထောင်းတဲ့ငရုတ်ဆုံးပါစထောင်းကနေမှာစေးအရင်ပြန်စေးမယ်စေးပြီးတော့မှပြန်ခုနကတော့ဒီရေကိုပြန်စစ်ထားမယ်ပြန်စစ်ထားရင်မှစပြီးတော့ထောင်းတာထုတာအဲ့ဒါသုံးမဲ့အိုးကိုသက်ရှင်ပြန်လုံးမယ်ပြန်လုံးပြီးတော့မှကိုအဲ့အစင့်စင့်ပေါ့နော်နေဖတ်သွားတဲ့အထိချက်တဲ့ပြပြဒီပြီးတဲ့အထိနော်အဲ့ဒါမျိုးပြန်ပြီးတော့ဒီပြီးတဲ့ခါမှာဒီပြန်အိုးကိုပြန်စေးတဲ့ခါမှာငါအိုးချက်တဲ့အိုးတွေဆိုပြီးအသားငါးတဲ့ပတ်သက်တာထက်ထက်တက်တက်ထားမယ်ထမင်းနဲ့ပတ်သက်တာသွားရောရင်ထမင်းကသိုးမှာပဲနော်အဲ့တော့အဲ့ဒါမျိုးတက်တက်ကကြည့်ပြီးတော့ဝယ်တဲ့ငယ်ရတဲ့တက်တက်ကကြည့်ပြီးတော့သွားစားတယ်နော်အခုလည်းအဲ့လိုပါပဲကို page မှာ review လုပ်ပေးတာဆိုလို့ရှင်တို့လာပို့တဲ့ပုံစံတွေရောတို့ရဲ့လက်မကင်မှုတွေနော်ဟင်းကိုကြည့်လိုက်တာနဲ့နော်အနက်အရသာနော်အဲ့ဒါတွေအားလုံးကို honest review ပေးနေလို့ပေးခြင်းဖြစ်ပါတယ်ကိုကိုရင်ချက်ပြီးတော့ရောင်းတာဆိုတော့ဘာမှမရှိသေးပါဘူးနော်အဲ့တော့ online နဲ့နာမည်တူတွေရှိတဲ့အတွက်ကြောင့်မို့ online ထင်ပြီးတော့မှာစားတယ်မှာစားပြီးတော့ဒီစုံတစ်ခုတက်လာပြီးတော့မှပြန်တော်တစ်ခုတက်လာပြီးတော့ online CV မှာလာပြီးတော့မေးတာမျက်နှာတွေကြတော့ online ခါကြဖြေရတာကိုနမိန်နဲ့သွားသွားတူနေတဲ့ခါကြတော့လေနော်အဆင်မပြေပါဘူးအဲ့တော့ဟိုနိုင်ထပ်ပြောတာကကိုကကိုကြိုက်တဲ့နေရာမှာမှာစားလို့ရတယ်နော်ကြိုက်တဲ့ဟင်းနေရာမှာမှာလို့ရတယ်ဒါပေမဲ့ဟိုနိုင်ချရတဲ့ပြဿနာတွေသိစေချင်တာတော့ဟိုနိုင်ဒီလေးဒီချိန်ကြီးဘာဟင်းဘာဟင်းဘာဟင်းမှာချက်အောင်လို့မရှိပါဘူးဂျပန်နဲ့ထိုင်းပစ္စည်းကလွဲလို့ပေါ့နော်အဲ့ဒါလေးပြောပြချင်ပါတယ်အဲ့တော့အားပေးနေကြတဲ့အစားတိုင်းမှာရှိတဲ့တူးချင်းစီကိုလည်းကျေးဇူးအထူးပဲတင်ရှိကြအောင်ပြောပြချင်ပါတယ်နောက်အစီအစဉ်လေးမှာပြန်လည်ဆုံပြေကြပါမယ်အစားစားတိုင်းနော်အားတက်ပြပါဘရိုဘေးရနေကိစ္စနဲ့အစားတော်များကိုရွေးချယ်စားတော်နေပါစေ See you bye bye